မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဦးဆုံးဘုံမှုကျောက်ဟောင်း၃ဦးကိုတေးတန်းချပြီးအင်းစိန်ထောင်ပို့တဲ့သတင်းကိုတင်ဆက်ပေးပါမယ်ဒေသကုကဲမှုစစ်ဌာနချုပ်လောက်ကိုင်းမှာလက်နက်ချခဲ့တဲ့ဘုံမှုကျောက်တွေကကြံတဲ့၃ဦးကိုစစ်တရားရုံးကတေးတန်းချမှတ်လိုက်ပြီးအင်းစိန်ထောင်ကိုရောက်နေပြီလို့သတင်းရင်းမြစ်တွေကပြောပါတယ်လာရှုကအရှိမြောက်တိုင်းစစ်ဌာနချုပ်မှာဖမ်းဆီးထားတဲ့ဒေသကုကဲမှုစစ်ဌာနချုပ်ဓာကာဆလောက်ကိုင်းဒေသကုကဲမှုဟောင်းဘုံမှုကျောက်မိုးကျော်သူအမတ်55ချင်းမြန်တမဌာနချုပ်တမမှုဟောင်းဘုံမှုကျောက်ဟောင်းဇော်မျိုးဝင်းနဲ့အမတ်ဆက်နစ်စစ်စင်ရေးကုကဲမှုဟောင်းဘုံမှုကျောက်ဟောင်းအောင်ဇော်လင်းတို့ကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းကအင်းစိန်ထောင်ကိုလေရင်နဲ့ပို့လိုက်တာလို့သိရပါဗျ။သူတို့အရင်တည်တန်းချမှတ်ခံထားရတဲ့ကိုကန့်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသခေတ္တဟောင်းဥက္ကဋ္ဌဘုံမှုကျောက်ဟောင်းထွန်းထွန်းမြင့်ကိုတော့ဒိုက်ဦးထောင်ကိုရှေ့ထားတာဖြစ်တယ်လို့သိရှိရပါဗျ။ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကောလီမြို့ရဲ့နေရအများစုကိုဒေါ်လန်ရေးတက်များယာယီခတ္တစွန့်ခွာပေးရမှုအပေါ်အန်ယူဂျီနိုင်ငံတော်သမ္မတရုံပြောခွင့်ရဦးကျော်စောရှင်းလင်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကောလီမြို့ကိုအကြမ်းဖက်စစ်တပ်ကမြေပြင်လေကြောင်းတို့ဖြင့်အင်အားအလုံးရင်သုံး၍ထိုးစစ်ဆင်တိုက်ခိုက်ခြင်းကြောင့်ပြည်သူများရဲ့လုံခြုံရေးကိုထည့်သွင်းစဉ်းစားပြီးခတ္တစွန့်ခွာပေးလိုက်ရကြောင်းအမျိုးသားညီညွတ်ရေးဆိုရအန်ယူဂျီနိုင်ငံတော်သမ္မတရုံပြောခွင့်ရဦးကျော်စောကပြောကြားပါရယ်။ဖေဖော်ဝါရီလ3ရက်နေ့ည9:45 မိနစ်အချိန်မှစတင်ကအကြမ်းဖက်စစ်တပ်ကအင်အားအလုံးအရင်ဖြင့်စစ်ကြောင်း၄ကြောင်းခွဲ၍ကောလင်းမြို့တောင်ဘက်နှင့်မြောက်ဖက်မှစတင်ထိုးစစ်ဆင်ခဲ့ပြီးလက်နက်ကြီးပစ်ကူများ၄ကြောင်းပစ်ကူများဖြင့်အပြင်းထန်တိုက်ခတ်ကြောင်းသိရပါသည်။အကြမ်းဖက်စစ်တပ်စစ်ကြောင်းဟာ၎င်းတို့စစ်ကြောင်းထိုးရာလမ်းတစ်လျှောက်ရှိကျေးရွာများကိုမိရှုဖျက်ဆီးပြီးပြည်သူပိုင်ပစ္စည်းများကိုခိုးယူကာကောလင်းမြို့ကိုအင်အားအလုံးအရင်ဖြင့်ထိုးစစ်ဆင်လာခြင်းကြောင့်တော်လန်ရေးတပ်ဖွဲ့များနဲ့တိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့ပြီးအရက်သားပြည်သူများရဲ့လုံခြုံရေးအခြေအနေစိုးရိမ်ရသောကြောင့်တော်လန်ရေးတပ်ဖွဲ့ဝင်များကခေတ္တဆုံးခွာပေးလိုက်ကြောင်းသိရှိရပါသည်။ကောလင်းကတော့သူတို့တာလွန်အင်အားတွေနဲ့စစ်ကြောင်းတွေထိုးတယ်၊လင်းရင်မြန်တွေနဲ့ပုံကျဲတယ်၊အမြောက်ကြီးတွေနဲ့ပစ်တယ်၊ကျွန်တော်တို့တော်လန်ရေးအင်အားစုတွေကတော့ပြည်သူလူထုရဲ့အသက်အိုးအိမ်နဲ့မြို့အတွက်ထည့်ပြီးစဉ်းစားတာရှိတယ်ပြီးတော့စည်ရေးနီးပြူဟာအရာလဲကျွန်တော်တို့တွေမလိုအပ်ဖဲနဲ့ကျွန်တော်တို့အကြဆုံးတွေကိုတတ်နိုင်သမျှနေအောင်နောက်အထူးသဖြင့်ပြည်သူလူထုတွေရဲ့လုံခြုံရေးအသက်အိုးအိမ်တို့ရဲ့အိမ်ယာတွေအတွက်ပါထည့်သွင်းစဉ်းစားပြီးတော့အခုတော့ကောလင်းမြို့ရဲ့အများစုကအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ခံတပ်တွေရောက်ရှိနေတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မှာစည်ရေးမှာကြတော့တခါတခါကြရင်ရှေ့တက်မဲ့နှစ်လမ်းအတွေ့နောက်တလမ်းပြန်ဆုတ်တာရှိတယ်အခုကောလင်းမြို့ရဲ့အခြေအနေကတော့အဲ့ဒီအတိုင်းဖြစ်ပါတယ်ရှေ့နှစ်လမ်းသုံးလမ်းတက်မဲ့အတွက်နောက်တလမ်းကိုဒီအကြောင်းအမျိုးမျိုးကြောင့်အထူးသဖြင့်အရက်သားပြည်သူလူထုအတွက်ထည့်သွင်းစဉ်းစားပြီးတော့ကျွန်တော်တို့ဒီဆုံးဖြတ်ချက်ချပြီးတချို့ခိတ္တဆုံးခွာပေးလိုက်ရတာဖြစ်ပါတယ်ဟုအန်ယူဂျီအစိုးရသမရယုံပြောခွင့်ရဦးကျော်စောကပြောဆိုပါတယ်လက်ရှိမှာကောလင်းမြို့ပတ်ဝန်းကျင်မှာစစ်တပ်နဲ့ဒေါ်လန်ရေးတပ်များကြားတိုက်ပွဲများဆက်လက်ဖြစ်ပွားနေစေဖြစ်ကြောင်းသိရှိရပါသည်။ဆက်လက်ပြီးကောလင်းမြို့မှာပြန်လည်ဝင်ရောက်တပ်ဆွဲထားတဲ့စစ်တပ်ကပြည်သူပိုင်အဆောက်အအုံများနေအိမ်များကိုမိရှို့ပြီးပစ္စည်းများကိုခိုးယူတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကောလင်းမြို့အတွင်းသို့ပြန်လည်ဝင်ရောက်တပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကပြည်သူပိုင်အဆောက်အအုံများနေအိမ်များကိုမိရှို့ဖျက်ဆီးပြီးပြည်သူပိုင်ပစ္စည်းများကိုခိုးယူသဲဆောင်နေကြောင်း Infinity Group မှတာဝန်ရှိသူတအုပ်ကပြောကြားပါရယ်။ဖေဖော်ဝါရီလ၁ရက်နေ့မှစတင်ကကောလင်းမြို့ကိုအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းလက်နက်ကြီးအင်အားအများအများအသုံးပြုသည့်အပြင်မြေပြင်မှလည်းအင်အားထောင်ကြီးအသုံးပြုကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးဖေဖော်ဝါရီ၁၄ရက်နေ့မှတမျိုးလုံးအားပြန်လည်ထိန်းချုပ်သွားခြင်းဖြစ်ကြောင်းသိရှိရပါရယ်။မနေ့ကအထိကောလင်းမြို့ထဲမှာမိရှို့နေတာရှိတယ်သူတို့စဝင်တဲ့နေ့ကလေးကမြို့ထဲကိုမိရှို့နေတာတပတ်ရှိပြီးနေတိုင်းရှို့နေတာပြည်သူတွေကလည်းတောထဲရှောင်နေတဲ့သူတွေလည်းရှိတယ်တခြားရွာတွေဘက်ကပ်ပြီးရှောင်နေတဲ့သူတွေလည်းရှိတယ်တမျိုးလုံးကပြည်သူတွေအပြင်မြို့နားနီးစပ်ရာကရွာတွေပါရှောင်နေရတော့စစ်ပီးရှောင်နေစဝင်နေရေးကရေရှည်ဆိုရင်အဆင်မပြေနိုင်မှုပြနိုင်ငံတကာကအလူရှင်အဖွဲ့တွေအနေနဲ့ကောလင်းကစစ်ပီးရှောင်နေကိုကူညီပေးဖို့မြစ်တာရက်ခံခြင်းနဲ့ကိုကိုတိုင်ရောက်ခဲ့တာဆိုတော့ပိုတိခဲ့ရတယ်ဟု Infinity Group မှတာဝန်ရှိသူတအုပ်ကပြောပါတယ်။ထို့သောမြို့ကိုထိန်းချုပ်ပြီးနောက်ကောလင်းမြို့တွင်ရှိပြည်သူပိုင်ပစ္စည်းများကိုဝန်တိုမြို့သို့တည်ယူကာပြည်သူပိုင်အဆောက်အအုံများနေအိမ်များလမ်းတံတားများကိုနေတိုင်းမိရှို့ဖျက်ဆီးနေခြင်းဖြစ်ပြီးဆုံးရှုံးမှုများပြားနိုင်ကြောင်းအခြေခံစားတောက်ကုန်များစေဝါများပြက်လက်နေပြီးစစ်ပီးဆောင်ပြည်သူများမှလည်းတမျိုးလုံးအပြင်အနီးအနားကျေးရွာများကပါဒိတ်ဆောင်နေရသဖြင့်စားဝတ်နေရေးအခက်အခဲဖြစ်ပေါ်နေကြောင်းသိရပါတယ်။ကောလင်းမြို့ရင်တို့ပြန်လည်ဝင်ရောက်လာတဲ့ဒေသနေပြည်သူတချို့ကိုလည်းအကြမ်းဖက်စစ်သားများကဖမ်းဆီးတပ်ဖြတ်ခြင်းလုပ်ဆောင်နေသဖြင့်မြို့ပေါ်နေပြည်သူများဟာမြို့တိအကြောင်းနဲ့များမြို့ရင်းကိုပြန်လည်ဝင်ရောက်နေထိုင်ခြင်းမပြုကြရန်ပြည်သူကာကွယ်တပ်ဖွဲ့များကတတိပေးထားပါတယ်။အဆိုပါကောလင်းမြို့ကို2023ခုနှစ်နိုဝင်ဘာ6ရက်နေ့ကစတင်ပြီးပ
ဒီတို့ကွေတက်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ထားခြင်းဖြစ်ပြီးတုံးလာကျော်အကြာမှာအကျန်းဖက်စစ်ကောင်စီတပ်ကပြန်လည်တိုက်ခိုက်သိမ်းပိုက်လိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့အာဏာသိမ်းစစ်တပ်ရဲ့အင်အားပြုံးတိမှုတွေကိုထင်ဟမြင်သာလာစေတဲ့စစ်မှုထမ်းဥပဒေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ စစ်မှုထမ်းဥပဒေကိုအသေးအံအသက်သွင်းလိုက်ခြင်းဟာတော်လိုင်းအင်အားစုတွေနဲ့နှိမ့်ရှေလာများတိုက်ပွဲတွေဆင်နွှဲနေရတဲ့မြန်မာစစ်တပ်ပေါ်ထိခိုက်တန်ရောက်မှုတွေဘလောက်တောင်ကြီးမားနေတယ်လဲဆိုတာကိုမြင်သာစေတဲ့အထောက်အထားတစ်ခုလို့လေးလာသူတွေတန်တမန်အတိုင်ဝန်ကပုံကိုယ်တွေနဲ့ပြည်သူရင်ခွင်ခိုးလုံလာသူတအူးကအသေးသေးမှတ်ချက်ပေးခဲ့ကြပါတယ်။တရုတ်နဲ့ထိစပ်နေတဲ့နေဆက်ကလို့စန့်ကျင
ဒီကြာရာကတော့စစ်တပ်ဟာလူရင်းအားနေသွားတဲ့ဒဏ်ကိုလူလဲခံနေရတာဖြစ်ပါတယ်။ဒေသရာကတော့စစ်တပ်ဟာလူရင်းအားနေသွားတဲ့ဒဏ်ကိုလူလဲခံနေရတယ်ဒါကြောင့်လေအခုလိုမျိုးပြည်သူတွေကိုစစ်ထဲဆွဲသွင်းမဲ့ဥပဒေမျိုးကိုတမိုင်းတလျှောက်ပထမဆုံးအကြိမ်ပြတ်ထမ်းရတာဖြစ်ပါတယ်လို့မြန်မာရေးရာအကြီးအကဲအကြံပေး ရိုက်တာတင်ထာနာကအခုကိစ္စအတွက်စစ်တပ်ရဲ့ပြောရေးဆိုခွင့်ရှိအရာရှိစီဖုန်းဆက်သွယ်မေးမြန်းခဲ့ပေမယ့်အကြောင်းပြန်မှုမရခဲ့ဘူးလို့သိရပါတယ်။စစ်တပ်ဟာ2019ခုနှစ်မှာနိုဘယ်ငြိမ်းချမ်းရေးဆုရှင်ဒေါအောင်ဆန်းစုကြည်ဦးဆောင်နေတဲ့ဒီမိုကရေစီအရက်သားအစိုးရကိုဖြုတ်ချပြီးအာဏာသိမ်းလိုက်ချိန်ကလေးကတစားတက်တစားပုံမှုကျေပြန့်လာနေတဲ့လက်နက်ကင်တော်လှန်ရေးကိုရင်ဆိုင်နေရပါတယ်
အသက်ဆက်ရှင်နေတဲ့35နှစ်ကြာအမျိုးသားတွေနဲ့အသက်ဆက်ရှင်နေတဲ့26နှစ်နဲ့အမျိုးသမီးတွေဟာအနည်းဆုံးနှစ်နှစ်စစ်မှုထမ်းရမှာဖြစ်ပါတယ်။ဆရာဝန်တွေအပါအဝင်ကျွမ်းကျင်ပညာရှင်လို့သတ်မှတ်ထားတဲ့သူတွေအတွက်အသက်ကန့်သတ်ချက်ကတော့50နှစ်အထိမြင့်တက်သွားပြီးအနည်းဆုံးစစ်မှုထမ်းကာလကလည်း3နှစ်ဖြစ်လာပါတယ်။အရေးပေါ်အခြေအနေကြေညာထားတဲ့ကာလမျိုးမှာစစ်မှုထမ်းကာလကို9နှစ်အထိ
ဦးရဲမျိုးဟင်ကစစ်တပ်ရဲ့တရင်တွေဟာတင်းပြစ်ချက်ပြစ်ဖွဲ့စည်းပုံအကြစစ်တီအင်အား200လောက်ရှိရမှာဖြစ်ပေမဲ့အများစုဟာအဲ့ဒီအခြေအတွက်ရဲ့ထက်ဝက်ပြေဖို့တောင်းဆုံးကန်နေရတယ်လို့သုံးသပ်ပါတယ်။တပ်အင်အားတွေမကပဲအရာရှိအခြေအတွက်ကလည်းတိတိတတ်တတ်ကြားဆင်းလာနေတာဖြစ်ပါတယ်လို့သူကရိုက်တာကိုပြောပါတယ်။နောက်ပြီးတပ်တွေရဲ့ဖွဲ့စည်းပုံမပြည့်မီတာအင်အား မနေ့တုန်းကဦးရဲမျိုးဟင်ကမြန်မာစစ်တပ်မှာတိုက်ခိုက်ရေးတပ်အင်အား900လောက်ရှိနိုင်တယ်လို့ခန့်မှန်းခဲ့ဘူးတဲ့အဲ့ဒါကလည်းတပ်ပြေးတွေနဲ့အလင်းဝင်လာသူတွေရဲ့ပြောပြမှုတွေစစ်တပ်ရဲ့မှတ်တမ်းမှတ်ရာတွေထိခိုက်သေးဆုံးမှုစာရင်းတွေကိုဆန်းစစ်ထားတာတွေပေါ်အခြေခံပြီးသုံးသပ်ထားတာဖြစ်ပါတယ်မြန်မာကာလာမှာတော့အာနာရှင်စန့်ကျင်ရဲ့လက်နက်ကိုင်အင်အားစုတက်တွေအချို့အချို့ထွက်ပေါ
ကျွန်တော်တို့ရဲ့ဒီဇိုင်းအတွင်းတည်ရာကိုလူသိရှင်ကြားမကျေညာခဲ့ပါဘူး။၂၀၂၁ခုနှစ်ဇွန်လမှာဒေါ်လာ1အရာစုတွေပဲကူးပြောင်းလာပြီးအခုဆိုရင်တက်သေးကထွက်ပြေးခြင်းနဲ့စစ်သားတွေကိုကူညီပေးနေတဲ့ပူကြီးဟောင်းထက်မြက်ကတော့ စစ်တပ်အာဏာသိမ်းတဲ့အခါဆက်စုပ်လို့ပြည်သူဘက်ကိုအလင်းဝင်ခဲ့တာလို့ရှင်းပြပါရယ်စစ်မြေပြင်မှာခါးတီးတဲ့ရှုံးနိမ့်မှုတွေဇက်တိုက်ကြုံနေရခြင်းကမကြုံစဘူးအခြေအနေဖြစ်စစ်တပ်ထောက်ခံသူတွေထဲမှာတောင်အာဏာသိမ်းစစ်ကောင်ဆောင်မေအောင်လိုင်းကိုစစ်ဦးစီးချုပ်အဖြစ်ကနေနှုတ်ထွက်ပေးဖို့တောင်းဆိုမှုတွေရှိလာခဲ့ကြောင်းသိရှိရပါရယ်